ဆိုလာပန့်ကွန်ထရိုလာတွေကဘာကြောင့်ရေးကြည့်ရလဲဘယ်လိုမျိုးအသုံးဝင်တာလဲဆိုလာရေပန့်စနစ်တက်ဆင်တဲ့အခါမပါမဖြစ်အရေးကြီးတဲ့အစိပ်ပိုင်းတစ်ခုကတော့ဆိုလာပန့်ကွန်ထရိုလာပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာတော့ဆိုလာပန့်ကွန်ထရိုလာတွေကဘာကြောင့်ရေးကြည့်ရလဲဘယ်လိုမျိုးအသုံးဝင်တာလဲဆိုတာကိုအလွယ်တကူနားလည်အောင်ရှင်းပြပေးသွားမှာမလို့ဗီဒီယိုကိုအဆုံးထိလိုက်ကြည့်ပေးပါအောင်နော်ဒီဗီဒီယိုမှာတော့ Absorb ဆိုလာပန့်ကွန်ထရိုလာကိုနမူနာအနေနဲ့အသုံးပြုပြီးတော့ရှင်းပြပေးတော့ပါမယ်ဒီကွန်ထရိုလာရဲ့ရေးဆိုခံတဲ့ဖုန်းနှခန့်စံနှုန်းက IP65 ဖြစ်ပါတယ် brand နဲ့ model ပုံမူတည်ပြီးတော့ပါဝင်တဲ့ function တွေကတော့အနည်းငယ်ကွာခြားနိုင်ပါတယ်ပထမဆုံး function ကတော့ VIN MPPT ဖြစ်ပါတယ် MPPT ဆိုတာ maximum power point tracking ကိုဆိုလိုတာပါဆိုလာပန်တွေကထုတ်ပေးနိုင်တဲ့လျှက်စစ်စွမ်းအားကိုအခြေအနေပေါ်မူတည်ပြီးတော့အကောင်းဆုံးလှုပ်ဆောင်နိုင်တဲ့ operation point မှာအမြင့်ဆုံးအသုံးချနိုင်အောင်ထိန်းညှိပေးတဲ့နည်းပညာပဲဖြစ်ပါတယ်ဒါကြောင့်နေရာအခြေအနေပြောင်းလဲနေတဲ့အချိန်တွေမှာလည်းဆိုလာပန်တွေကနေထုတ်ပေးနိုင်တဲ့စွမ်းအင်ကိုထိရောက်စွာအသုံးချနိုင်ပြီးတော့ပန့်ကိုပုံမူတည်ငြိမ်စွာလည်းပတ်ဆင်နိုင်ပါတယ်ဒီ function ကတော့ solar energy ကိုအကျိုးရှိရှိအသုံးချစေနိုင်တဲ့အရေးကြီးဆုံး function တွေကတစ်ခုလည်းဖြစ်ပါတယ် display function controller ရဲ့ display မှာတော့ model ပေါ်မူတည်ပြီးတော့ voltage current power frequency model speed RPM စတဲ့အချက်လက်တွေကိုအလွယ်တကူကြည့်ရှုနိုင်ပါတယ် water level control နောက်ထပ်အသုံးဝင်တဲ့ function တစ်ခုကတော့ wear sensor နဲ့ temp sensor တွေကို controller နဲ့ချိတ်ဆက်အသုံးပြုနိုင်တာပဲဖြစ်ပါတယ်ရေကန်ပြည့်တော့တဲ့အခါပန့်ကိုအလိုလျောက်ရက်စေပြီးတော့ရေရော့သွားတဲ့အခါအလိုလျောက်ပြန်လဲပတ်စေပါတယ်ဒါကြောင့်ရေပြည့်ရှံတာနဲ့ရေခမ်းပြီးပန့်လုံးနေတာမျိုးကိုရှော့ချပေးနိုင်ပါတယ် protection function controller ရဲ့နောက်ထပ်အရေးကြီးတဲ့ function ကတော့ပန့်ကိုကောက်ွယ်ပေးတဲ့ protection system ဖြစ်ပါတယ်ဥပမာ over current over voltage under voltage dry run over temperature စတဲ့အခြေအနေတွေဖြစ်ပေါ်လာရင် controller ကပန့်ကိုအလိုလျောက်ရပ်တန့်ပေးပြီးတော့သက်ဆိုင်ရာ error code ကို display မှာပြသပေးပါတယ်ဒါကြောင့်ဖြစ်ပေါ်နေတဲ့ error ကိုအချိန်မီသိရှိပြီးတော့လိုအပ်တဲ့ဖြည့်ရှင်းမှုတွေကိုဆောင်ရွက်ပေးနိုင်ပါတယ်ဒီလို function တွေကြောင့် solar ရေပန့်စနစ်မှာပန့်ကရေးကြည့်တယ်လို့ controller ကလည်းအရေးပါတဲ့အစိပ်ပိုင်းတစ်ခုဖြစ်ပါတယ် controller ကောင်းကောင်းအသုံးပြုထားရင်ပန့်ကိုပုံမလုံးကျုံစေပြီးတက်တန်းကြာရှည်စွာစိတ်ချလက်ချနဲ့အသုံးပြုနိုင်ပါတယ်အခုဆိုရင် solar ပန့် controller ကဘာကြောင့်ရေးကြည့်ပြီးတော့ဘယ်လိုမျိုးအသုံးဝင်တာလဲဆိုတာကိုနားလည်သွားပြီလို့မျှော်လင့်ပါတယ်နောက်ထပ်လည်း solar စနစ်နဲ့ပတ်သက်တဲ့မြအသိပညာဘူးတူတာတွေကိုအမြဲမျှဝေပေးသွားမှာမလို့ Universal Solar မြန်မာပေကို like and follow လုပ်ထားဖို့မမေ့ပါနဲ့နော်အခြားသိချင်တာတွေရှိရင်လည်း comment မှာမိခဲ့လို့ရပါတယ်။ Viber နံပါတ်တွေဖြစ်တဲ့09909968 9898 188ကိုလည်းဆက်သွယ်ဆောင်ရွက်ပြီးတော့မေးမြန်းနိုင်ပါတယ်ရှင်။